အခုတော့တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတဲ့လူထုနဲ့ကျန်းမာရေးအစီအစဉ်ကိုတင်ဆက်ပေးကြပါရစေ။အများပြည်သူအနေနဲ့သတိထားရမယ့်ကျန်းမာရေးဆိုင်ရာဗဟုသုတသတင်းတွေကိုလူထုနဲ့ကျန်းမာရေးအစီအစဉ်မှာဒေါက်တာတန့်စော်တင်ဆက်ပေးထားပါရစေခင်ဗျာ။အသေးကင်ဆာယောဂဟာအမျိုးသားတွေမှာအဖြစ်များတဲ့ယောဂတစ်ခုဖြစ်ပေမဲ့အမျိုးသမီးတွေမှာလည်းဖြစ်ပွားမှုနှုန်းတွေတဖြည်းဖြည်းမြင့်တက်လာနေတာကိုတွေ့မြင်နေရပါတယ်။အမျိုးသမီးတွေမှာအသေးကင်ဆာယောဂဖြစ်ပွားရခြင်းဟာအရေးကြောင့်မဟုတ်တဲ့အသေးအစီဖုန်းခြင်းကြောင့်ဖြစ်များပြီးကုသတဲ့နေရာမှာလည်းခက်ခဲမှုရှိတယ်လို့အထွေထွေယောဂထုကူဆရာဝန်တူဖြစ်သူဒေါက်တာဦးမောင်ကျော်နိုင်ကအခုလိုပြောပါတယ်။အဓိကအချက်ကြီး၄ချက်ကိုကာကွယ်နိုင်မယ်ဆိုရင်ဆရာတို့ကအသေးကင်ဆာဖြစ်ပေါ်ရနိုင်တော့အလွန်တရာမှနေတော့တယ်။နောက်ပြန်ပြီးပြောပါမယ်ဆိုရင်ကုသနိုင်တဲ့ယောဂတွေဖြစ်တဲ့အသေးအောင်သားဝါဘီဘိုးရဲ့စီဘိုးရဲ့နောက်တစ်ခါအခုလက်တလုံးမှာအဖြစ်များလာတဲ့အသေးအစီဖုန်းယောဂရဲ့နောက်တစ်ခုကတော့အရက်ကိုအလွန်ကျော်တောက်သုံးခြင်းเนาะဆရာတို့ကရက်တောက်တဲ့ကမှာရက်တောက်ရင်လက်ကစားဖြစ်မယ်လို့ပြောတာတဲ့အရက်အလွန်ကျော်เนาะတတ်မှတ်တဲ့ပမာဏကိုကျော်လွန်ပြီးတောက်မယ်ဆိုရင်ဆရာတို့ကအသေးကစားဖြစ်ဖို့များတယ်ပေါ့ဒါကြောင့်အချက်တွေကိုပြန်ကြည့်လိုက်မယ်ဆိုရင်ဆရာတို့ကဒါဆိုရင်မျိုးသားနဲ့မျိုးသမီးအသေးကစားတွေဘယ်သူပိုဖြစ်ကြလဲပေါ့เนาะဆိုတော့အမျိုးသားတွေမှာဒါအသေးကစားပိုဖြစ်နိုင်တယ်အဲ့တော့သူတို့ကကြည့်လာတော့ဟာရက်တောက်လို့ပိုဖြစ်တယ်လို့ယူဆစရာရှိတယ်ပေါ့เนาะဒါပေမဲ့သူ့ကိုအဓိကဖြစ်နေတာမျိုးသမီးတွေမှာလည်းဖြစ်ပါတယ်ဘသူတွေလဲဆိုတော့ခုနဆရာတို့ပြောခဲ့တဲ့အသေးအောင်တော့ဟာ B boss နဲ့ C boss ရှိတယ်။ဒါပေမဲ့အခုနောက်ပိုင်းမှာဘာဖြစ်လာလဲဆိုတော့ B boss C boss ကိုဆရာတို့ကကုသနိုင်တာတွေရှိတယ်။ကာကွယ်နိုင်တဲ့အခါတွေရှိလာတဲ့အခါကျတော့ဒီမျိုးသမီးတွေမှာဒီအသေးစီပုံယောဂါကြောင့်မလို့အသေးကင်ဆာဖြစ်ပွားမှုဖြစ်တာကိုပိုတွေ့လာကြတယ်။เนาะအဲ့တော့အသေးစီပုံကိစ္စကိုလည်းပေါ့ပေါ့တန်တန်သဘောမထားဘဲနဲ့ဆရာတို့ကအဲကာကွယ်တားဆီးသွားဖို့တောင်းဖို့ရှိလာတယ်ပေါ့နော်။အဲ့တော့အသေးစီဖုံးကလည်းပြန်ပြောမယ်ဆိုရင်ဆရာတို့နှစ်မျိုးဖွဲ့ထားတယ်။တစ်ကအရဲကြောင့်အသေးစီဖုံးခြင်းနဲ့တစ်ကအရဲကြောင့်မဟုတ်တော့အသေးစီဖုံးခြင်း။အဲ့တော့အရဲကြောင့်အသေးစီဖုံးခြင်းကတော့လွယ်တယ်၊ကုသလည်းလွယ်တယ်။အရဲကိုဖြတ်လိုက်မယ်၊အရဲကိုလျှော့လိုက်မယ်ဆိုသူဒီပြန်ပြီးပြန်ကောင်းနိုင်တယ်ပေါ့။ reversible လည်းပါပါ။ဒါပေမဲ့အရဲမတော့ဘဲနဲ့အသေးစီဖုံးပြီဆိုရင်တော့တဲ့ကုသရအလွန်ခက်ခဲပါတယ်တဲ့။ဒါအသေးယောဂဆရာဝန်ကြီးတွေကိုယ်တိုင်သူတို့ရဲ့ဟောပြောဝဲတွေမှာပြောသွားတာရှိပါတယ်။အရဲကြောင့်မဟုတ်တဲ့အသေးစီဖုံးခြင်းကိုကုသတဲ့နေရာမှာဆေးဝါးတွေကိုအပြူနေုံနဲ့မလုံလောက်ပဲအသေးစီဖုံးစေတဲ့အစားအသောက်တွေကိုလည်းရှောင်ကျဉ်မှုလိုအပ်တယ်လို့သိရပါဗျ။အသားကျဉ်နှုန်းကို25မကျော်အောင်ထိန်းထားပြီးကိုယ်လက်လူရှောင်မှုတွေကိုတနိုင်သမျှများများလှုပ်ဆောင်ပေးဖို့လိုတယ်လို့ဒေါက်တာဦးမောင်ကျော်နိုင်ကအခုလိုရှင်းပြပါဗျ။အရဲကြောင့်မဟုတ်တဲ့အသေးစီဖုံးအလွန်ကုရခဲ့တယ်။ဟောဘာဖြစ်လို့ဖြစ်တာလဲ1ကိုယ်လေးကြီးများနေလို့ body weight များနေလို့ခန္ဓာကိုယ်မှာပိုနေတဲ့စွမ်းအင်တွေကိုအသေးထဲမှာအစီအဖြစ်သွားသိမ်းထားလို့ကိုစားသုံးနေတဲ့ C အရေသွေးမကောင်းလို့ဆိုတဲ့အချက်တွေကအဓိကဖြစ်တယ်။အဲ့တော့ဒါဒီလူတိုင်းလူတိုင်းနဲ့ဆိုင်ပါတယ်။ရက်မတော့တဲ့သူတွေရောအမျိုးသမီးတွေရောဒီအချက်ကအရေးကြီးပါတယ်။ဒါကြောင့်မလို့ပြန်ပြီးပြောမယ်ဆိုရင်ဆရာတို့ကဒီကာကွယ်တဲ့နည်းတွေမှာဆိုလို့ရှိရင်ကိုယ့်ရဲ့ခန္ဓာကိုယ်လေးချိန်ကိုနံပါတ်1သတ်မှတ်ထားတဲ့ဘောင်တွေမှာရှိရမယ်။เนาะဆရာတို့ဒီအသားကျဉ်းနှုန်းဆိုရင်25အောက်မှာရှိဖို့အတွက်ကိုအမြဲတမ်းဂရုစိုက်နေရတယ်။အဲ့တော့ဘလူးဂရုစိုက်မှာလည်း1အစားအသောက်ထဲမှာအစီနဲ့အချုံနဲ့ရှောင်မယ်။ခမင်းကိုနည်းနည်းလျှော့စားမယ်အသီးရဲ့အသီးနှံကိုပိုက်ပြည့်အောင်စားမယ်ဒါဆိုလို့ရှိရင်ဆရာရဲ့body weight ကိုထိပ်ပြီးသားဖြစ်တယ်တစ်ဖက်ကတော့အစီနဲ့ပတ်သက်တဲ့ဟာတွေဆိုရင်ဆရာတို့ကအကြော်တွေနှစ်တွေเนาะတိရစ္ဆာန်ကရတဲ့အစီတွေဒါတွေကိုတက်နိုင်ရှောင်ပါမယ်မရှောင်နိုင်လျှော့ပါเนาะအဲ့တော့ဒီနည်းအဖြစ်ဆရာတို့ကကိုယ့်ရဲ့ body weight ကိုလည်းထိမ့်မယ်ခန္ဓာကိုယ်ထဲကိုဒီဘလို့ကလာအပ်တဲ့အစီတွေဝင်ရောက်တာကိုလည်းထိမ့်သိမ့်မယ်ဆိုရင်ဆရာတို့ကဒီအသေးစီဖုံးကိုလျှော့ချပြီးသားဖြစ်ပါမယ်နောက်တစ်ချက်ကတော့ဆရာတို့က exercise ပေါ့ဒီကျင့်တာလုပ်ချင်တော့လမ်းတော့မိနစ်တနည်းကိုမိနစ်30လောက်လမ်းလျှောက်မယ်တပတ်ကို5ရက်က9ရက်လျှောက်မယ်ဆိုရင်ခန္ဓာကိုယ်ထဲမှာပိုနေတဲ့အစီတွေကိုဆရာတို့ကသုံးချလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့အသေးစီပုံကိုကျော့ချစေနိုင်တယ်ကိုယ့်ရဲ့ body weight ကိုလည်းထိန်းသိမ်းထားတယ်เนาะအဲ့တော့ဒီနည်းလေးတွေနဲ့ဆရာတို့ကဆောင်ရွက်ပေးရဒါကတော့ဆရာတို့ခုနကပြောတဲ့အသေးစီပုံကြောင့်ဖြစ်နိုင်တဲ့ဒီအသေးကင်ဆာကိုကာကွယ်တဲ့နည်းပေါ့အရေးကြောင့်မဟုတ်တဲ့အသေးအစီဖုံးခြင်းဟာကုသရခက်ခဲတဲ့အခြေအနေတစ်ခုဖြစ်တာကြောင့်ကြိုတင်ကြည့်ပြုကာဝယ်ထားဖို့လိုတဲ့အကြောင်းတင်ပြလိုက်တာဖြစ်ပါတယ်ကျွန်တော်တန်းဆိုပါ